มิงลาบาชินวัตตาดุทูจาซันจอเลลุซาเกเรลุนนี้ลิมะบาเมดาบิเมลุดุ๊ดดอมทูเกอูชินจมดีมาก็ยูยูไว้ปยုတ်ทาเกอ่ะถ้าก็รออสาเองปอเนาะอสาเองโจมะก็ชาละกายเนี่ยตะคาซีเดนาวตะคาก็จုံมุ้งแท้ไล่เดพี่รอจုံมุ้งเนี่ยซีเด10นาทีรอหนัดทาไล่เด10นาทีรอหนัดทาพี่นาวไปมาวัดอเท้ก็บาตะคาจုံมุ้งนี่เนี่ยไต่พี่รอจมะเยโก5 6ขามากซีเกเดตุกอตวยแม่ช่วยจิจิဖြစ်เดจုံมุ้งเนี่ยซีมาตาอสินเปียนเนี่ยไม่ห่อยไม่ตั่นเซมดาซีจ้อตั่นเซมมีตาတော့วัดเท้เยวัดตาเยวัดกะลีตาเยปอเนาะညီနဲ့ကြောက်လို့တရုတ်မဆလာတစုံထည့်လိုက်ပါတယ်။နောက်ပြီးတော့ရှာလကရီထည့်ပါတယ်။ဝတာကလေဤတက်တယ်။ဒါကြောင့်မို့ရှာလကရီထည့်တယ်။ဒါကပိငံမြိုင်အကြီးပါ။ပိငံမြိုင်အကြီးကတော့မိမိရဲ့ဝတာအနေများပေါ်မူတည်ပြီးထည့်နိုင်တယ်။ကျမကသုံးစုံခန့်ထည့်ခဲ့တယ်။နောက်ပြီးတော့ဒါကပိငံမြိုင်နောက်ပါထမင်းစားစုံနဲ့တစုံစာထည့်ခဲ့ပါတယ်။ပြီးတော့ဝတာမုံထည့်တယ်။တကြားထည့်တယ်။စားတော့ကျွန်မမထည့်ခင်ဘူးလက်ပဲတုံးပြီးတော့ကျွန်မတေးချနေခဲ့တယ်နိုင်ဝက်ခတ်နဲ့နိုင်ဝက်ခတ်နဲ့ပြီးသားရယ်ဆိုရင်တော့အပူပေးတဲ့အိုးတွေကိုသူ့ကိုကျွန်မထည့်လိုက်တယ်နောက်ပြီးတော့ဒါကျက်သမီးနဲ့ချင်းပါเนาะတေချဘိုးကရယ်နန်းနန်းပွင့်ရယ်ကရဝင်းရယ်ဒါကိုထည့်ပြီးတော့ပွင့်ရင်တင်းတီတီနှက်ထားခဲ့ပွင့်တင်းရေထည့်တယ်ရေထည့်ပြီးတော့ကျက်သမီးနဲ့ချင်းကိုစကားလေးနဲ့ထည့်ပြီးပြုတ်လိုက်တယ်ဒါကတော့ကျွန်မရဲ့ကြာစံရေစိမ်းသားရဲ့ကြာစံနဲ့ကိုပဲငံမြာကြီးအနောက်ထည့်လိုက်တယ်ထည့်ပြီးတော့တေတီချာလက်ကလေးနဲ့ရောသမားမွေပေးမယ်တဖက်မှာကျွန်မဝတ်သားပြုတ်ထားတယ်เนาะတဖက်မှာလည်းကြာစင်ကြော်ဖို့ကျွန်မတုံနေပါတယ်ဒီနေ့ကမြေမြန်လေးလေးပြီးခြင်းနဲ့စားလက်စားခြင်းနဲ့ဒါကြောင့်မြေမြန်သက်သက်လုပ်ခဲ့ခြင်းဖြစ်ပါတယ်ဝတ်သားကိုကျွန်မကမိနစ်40 45မိနစ်လောက်ကျွန်မပြုတ်လိုက်တယ်ဝတ်သားပြုတ်နေတဲ့အချိန်မှာတဖက်မှာလည်းကော်ဖီလီးထားတယ်ကြာစင်ကြော်မှဖြစ်တဲ့အတွက်ဥနီလေးလည်းနေထားတယ်ပြီးတော့ကျက်သမူးလေးလည်းစီသက်ပြီးတော့ကြာစင်ကြော်မယ်ဒါကတော့ကျွန်မရဲ့ဝတ်သားပြုတ်အိုးလေးပါအိုက်ထဲကရေကိုကျွန်မအသုံးပြုပါမယ်ကြာစင်ကြော်ရန်အတွက်အိုးတွေကိုစီထည့်ပါတယ်ပြီးရင်တော့ကျွန်မကျက်သမူးကိုစောင့်ပြီးတော့စီသက်ပါမယ်တချို့ကကြာစင်ကြော်ရန်စီမသက်တကြဘူးကျွန်မကတော့စီသက်တတ်တယ်ဒါကတော့မိမိစိတ်ကြိုက်ပါမကြိုက်မသက်ရပါတယ်ဒါကကျွန်မနှီးထားတော့ကော်ဗီနဲ့ဥနီပါအဲ့ဒါကိုတော့နည်းနည်းလေးကြုံသွားသည်ထိကျွန်မဒီမှာအိုးတွေထည့်ပြီးတော့ကြော်ခဲ့တယ်ပြီးတော့ပထမနည်းနဲ့ထားတော့ကြာစံထည့်တယ်ကြာစံအောင်မှကျန်တဲ့အရေးလေးတွေထည့်တယ်ဝတ်သားမုံသုံးမုံစက်သားမုံထည့်တယ်ပင်ငမြားကြီးအကြည့်ထည့်ပါတယ်ပင်အားလုံးကိုတမအောင်ရောင်းမလေးနဲ့မှွေတယ်ကြာစံလေးတွေအနည်းငယ်ပျော့လာတယ်ဆိုရင်တော့ဝတ်သားစုပ်ပြုတ်ရေးထည့်ပါတယ်ဒီဝတ်သားရည်တည်းအဓိကပါနော်ဝတ်သားရည်ကအချိုရည်ဖြစ်တယ်ရှင်ဒါမှသာစကောက်နေသူတွေမှတကြားလည်းပါပြီးအကုန်လုံးရတာပါပြီးဆိုတော့နောက်ဆုံးပေါင်းနေပြီးတော့ငေကောင်းအုပ်ပြီးတော့အိုးချခဲ့ပါတယ်ရှင်ဒါကတော့ဝတ်သားလေးပါအတော့စားမယ်ဆိုတဲ့အတွက်ဝတ်သေးလေးတွေလိတယ်နောက်ဝတ်သားလေးတွေလိတယ်နောက်ပြီးတော့ဝတ်အစာရင်ပေါ့ဝတ်ဦးတွေပေါ့အရာကိုကျွန်မလိခဲ့ပါတယ်ရှင်ပြီးရင်တော့ခြာစင်ကြော်နဲ့သွဲဖက်ပြီးတော့သုံးဆောင်မှဖြစ်ပါတယ်ဝတ်သားနဲ့ကြာစံချိန်တဲ့သူတွေအတွက်ကတော့အဆင်ပြေပါတယ်ဝတ်သားမစားတဲ့သူတွေအတွက်ကတော့ကြက်သားအသုံးပြုပြီးတော့လုံနိုင်ပါတယ်ရှင်အိမ်မကလည်းအတွင်းကလေးစားဆိုရင်ကျမပဲစားရရှင်ဒါကြောင့်မို့ရှာရီပါလေတိတ်မထည့်ပြပါဘူးကျန်တဲ့သူတယောက်ကကြတော့အသားစားတယ်အသေးစားတယ်ပြီးတော့ဥစားတယ်ပေါ့နော်ဒီနေ့ကတော့ကျမလည်းဥမထည့်ချင်တာနဲ့ဥမထည့်တော့ဘူးဒီအတွင်းကလေးစားလေးရဲ့အသားရဲ့ဒီအသေးလေးရဲ့ပြီးတော့ကျမကစီရာချာဆော့စ်ကိုအသုံးပြုခဲ့တယ်မြန်မာနိုင်ငံအတွင်းကလူတွေကတော့မိမိမှာရှိတဲ့မြမအတင်းကငရုတ်စီကိုအသုံးပြုနိုင်ပါတယ်အပေါ်ကငရုတ်စီရေးရင်းလေးအရပါရဖြန့်ပြီးတော့သုံးဆောင်နိုင်ပါတယ်အိမ်မှာတော့ဒီနေ့ငရုတ်သီးစိမ့်ကုန်နေတယ်မောဝိုင်းထိုးထိုးရင်လည်းတော့မပါတဲ့မှုတွေပါရင်လည်းဆိုတော့ကိုယ့်အိမ်မှာကိုစားတယ်ဆိုတော့တော့မထိုးတော့ဘူးလေဒီတိုင်းမဲ့လွယ်လွယ်လေးလှုပ်စားလိုက်တယ်ဒါပေမဲ့လို့ကျမရဲ့ချက်စုံညင်လေးမှတ်မိကြတယ်ရောချက်စုံညင်လေးရဲ့အရှင်ရေရဲ့စားကျင်နိုင်ပြီနော်အကုန်လုံးချတာလားရင်နွေးခွက်ရဲ့အဲ့ဒါရင်နွေးနော်ရင်နွေးပူနေတယ်ရင်နွေးခွက်ရဲ့ဘာလို့လဲဆိုတော့အတွင်းကလေးစားဆိုင်ကျွန်မရင်နွေးတော့တမရသေးတော့အများလောက်တက်တယ်ပေါ့နော်ဆိုင်လေးမြင်မင်းโอเคကြာစံကြော်လေးမြင်ကြည့်လိုက်สาจะบ่าวอะเชิญอ่ะมะล่ะไม่ว่าเชิญใต้ไก่ล่ะแต่แม้อเมรัยนี่ก็ไม่สาวอเมรัยไม่สาวนั่นละตะคาก็ไม่สาว
อันนี้เพียงมันดีอย่างที่ถ่ายสาธุกูทำไมสาธุกูใจเดือดส่วนนั้นนะคะต้องรักคำสาบิดาริชิวัดตาเย่ดีอัจวินกะลิจากะอาสาเชียบุคเดอะไรจำลูกอะไรสาบิดาริกรอนเนาะมันจะไปเว้นตัวอะไรบ้างส่วนคักเกดเดดูได้ไหมที่ถ่ายจีจัดตังจังจัดตังจะไปบ่ไหมจัดตังจะไปยังว่าแต่ว่าจะอันนี้น้ำเชียวทำไมมาแล้วเนาะจะทำได้ไหมคุณท่านจะทำได้แล้วมันก็มีน้ำได้แล้วแล้วไปจีบใครเนี่ยชีวิตจะต้องมีแต่มาดรามาเล่าไอ้สามีก็ดีละกูไรแล้วอ่ะมาเจ๋ตุ้งเอาเส้นขาดสักสามอะไรเหมือนเนาะเฮ้ยยังเฉยไว้โอเคอันที่ว่า